ပြောင်းငင်းငင်းညီလာခံဒုတိယအကြိမ်ပြည်လုံးညီလာခံကိုတကြိမ်တိုင်ခင်ကျင်းပဖို့ရလာတယ်လို့ငင်းငင်းကော်မရှင်ဖွဲ့ဝင်ဦးအောင်စိုးကပြောပါတယ်။မက်ချ်လာထဲမှာ KNU ဘိုးကော်မတီအစည်းအဝေးရှိနေတယ်လို့မျိုးသားဆင်နိုင်ငံရေးဆွေးနွေးပွဲတွေကဆုံးဖြတ်ချက်တွေကိုစူးစိရမှာရှိနေတာကြောင့်မက်ချ်လာထဲမှာမလုပ်နိုင်တာလို့လည်းပြောပါတယ်။အပြည့်ရဲ့လက်မှတ်မထိုးသေးတဲ့တပ်ဖွဲ့တို့အပြည့်ရဲ့စာချုပ်မှာလက်မှတ်ထိုးဖို့နှစ်ဖက်ကြိုတင်သဘောတူညီမှုရထားပြီလို့လည်းပြောပါတယ်။အစကဒုတိယအကြိမ်ပင်လုံညီလာခံကိုဖေဖော်ဝါရီလကုန်ပိုင်းပြုလုပ်ဖို့စီစဉ်ခဲ့တာဖြစ်ပါတယ်။ပထမအကြိမ်ပင်လုံညီလာခံကို2016ခုနှစ်ဩဂုတ်လတည်းကျင်းပခဲ့ပြီးအစိုးရလွှတ်တော်တက်မတော်တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့နိုင်ငံရေးပါတီရက်ဘက်အဖွဲ့အစည်းတွေပါဝင်ထိုက်သူတွေပြည်ရင်းပြည်ပဧည့်သည်စုစုပေါင်း900ကျော်တက်ရောက်ခဲ့ပါတယ်ခင်ဗျာ။